ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကျမ်းမာချမ်းသာကြပါစေမိုးစံပန်းလေးလိုအစဉ်အထာရလန်းဆန်းကြပါစေစိတ်သွားတိုင်းကိုပါပြီးလူဟာဆန္ဒတွေလည်းတလုံးတဝါကြီးပြည့်စုံကြပါစေမရှိတဲ့စကားများကိုမကြားရပဲလက်ဖြားမှာစိတ်နေရွှေတွေငွေတွေတီးပြီးလူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေတောကဟူသည်များပပျောက်ပြီးပိမ့်ကြာရွက်ပေါ်ရင်းမတင်တကဲ့သို့ကင်းစင်လင့်ပြောက်ပြီးအပူတွေကိုခွာချနိုင်ပါစေအေးချမ်းခြင်းအစစ်အမှန်နဲ့အတူနီလန်ကောင်းတွေကိုလမ်းညွန်ပြသပေးမဲ့ဆရာကောင်းသမားကောင်းတွေနဲ့တွေ့ပြီးတရားထူးတရားမြတ်တွေကိုရပြီးအပေတကားပိတ်ကနိဗ္ဗာန်လမ်းကိုလျှောက်လန်းနိုင်ကြပါစေ။သာသနာ့ချင်းကဤချင်းကာလမှာအပူတွေကိုခွာချနိုင်ပြီးတရားသဘောရှေ့ရှုပြီးလူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဖြစ်ုံနဲ့မကပဲပေးသောလက်တစုံဖြစ်နိုင်ပါစေလို့ဆုတောင်းမြတ်တာပို့သပေးပါရခင်ဗျာ။ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအတွက်ဒီနေ့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုထုတ်လွှင့်ပြသပေးတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေသည်ကျွန်တော်နဲ့ပတ်သက်ရာပတ်သက်ကြောင်းကျွန်တော်ရဲ့တာဝကတွေကျွန်တော်နဲ့ပတ်သက်ရာပတ်သက်ကြောင်းမိတ်ဆွေတွေအထူးသဖြင့်ကျွန်တော်ကိုနိုင်ကိုကလောကကြီးမှာငွေကြေးနဲ့ပတ်သက်ပြီးတော့ကြွေးတန်နေရာတော့မှာနှစ်မွန်းနေရာလေးတွေရှိပါတယ်လူတော်တော်များများကြွေးနဲ့မကင်းမှုဖြစ်နေကြတယ်တခုမဟုတ်တခုအကြွေးတွေတင်နေတာပါတယ်ဒါသမီးအကြွေးပဲဖြစ်ဖြစ်မေတ္တာအကြွေးပဲဖြစ်ဖြစ်အမုန်းကြွေးအချစ်ကြွေးသို့မဟုတ်ငွေအကြွေးပဲဖြစ်ဖြစ်အကြွေးတွေတင်နေပါတယ်အကြွေးဆိုတာတိတ်ကိုကြောက်ချာကောင်းတဲ့နွန်တစ်ခုပါပဲယုံလေနှစ်လေဆိုတဲ့သဘောလိုပဲယုံနေတလန်းနေမကြေပိုင်ပဲပူပူပြီးနှစ်နေကြတာကြီးလည်းရှိပါတယ်အဲ့တော့ဒီကထိန်ကာလကထိန်ပရိသာပင်ပြုတဲ့ဤကာလမှာအကျွေးကိုကြည်စီနိုင်တဲ့အစီရင်လေးတစ်ခုကိုကျွန်တော်အဘဝိဇ္ဇာတွေညွန်ကြားလမ်းညွန်ပြတာတဲ့အတိုင်းကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုပြန်ပြီးလမ်းညွန်ပြသခြင်းတာပါလူတိုင်းမှာအကျွေးတွေရှိပါတယ်သူကနဲ့သူအထအလျောက်ကျွေးပူပဲဖြစ်ဖြစ်ကျွေးရေးပဲဖြစ်ဖြစ်ငွေကြေးအကျွေးမဟုတ်ရင်တောင်မေတ္တာကျွေးအချစ်ကျွေးအမုန်းကျွေးပဲဖြစ်ဖြစ်အကျွေးတွေရှိတယ်ဒီအကျွေးတွေကိုကြည်သွားအောင်လို့ဘာလို့တင်လဲဆိုတာကိုကျွန်တော်အနေနဲ့လမ်းညွန်ပြသပေးမှာပါအကျွေးကြေကာထာဆိုတာရှိတယ်ဒီဗီဒီယိုဖိုင်ထဲမှာကျွန်တော်ထည့်ပေးထားပါတယ်အကျွေးကြေကာထာကိုတရက်ကို108ခေါက်ယူနိုင်ဖို့ကောင်းပါတယ်အဲ့ဒါကိုကျွန်တော်တို့ရိုးရိုးမရွတ်ပဲနဲ့ဗတိလေးနဲ့စိတ်ပြီးတော့ယူပါဆရာရဲ့အကျွေးကြီးရှိလို့အကျွေးဆက်ဖို့အတွက်ကိုပတ်စံရှာနေရတာဘလို့လို့108ခေါက်ယူနိုင်မှလဲလို့မပြောပါနဲ့တကယ်ဖြစ်ချင်တကယ်လို့အဟုတ်ဖြစ်ရမည်ဆိုသလိုကြိုးစားပြီးလုပ်ရမှာပဲတရက်ကို108ခေါက်ပြည့်အောင်မယူနိုင်ဘူးဆိုရင်တော့ကိုယူနိုင်တဲ့အလုံးကြီးလေးကိုမှတ်ထားပြီးတော့နောက်ဘက်ကျရင်ဆက်ယူပါတရက်နေမပြည့်ရင်3ရက်ပေါ့3ရက်နေမပြည့်ရင်4ရက်ပြောချင်တဲ့အဓိပ္ပာယ်က108ခေါက်ပြည့်အောင်ယူမယ်ဆိုတဲ့စိတ်နဲ့ပုံမှန်လေး developer လေးတွားပြီးတော့ယူနေဖို့လိုအပ်ပါတယ်ဒါလေးကတော့ကျွန်တော်ရဲ့ကျွေးနဲ့ပတ်သက်ပြီးတော့မှကျွန်တော်ဘဝမှာကြင့်ကြံကျင့်သုံးခဲ့တဲ့နည်းလမ်းလေးပါနောက်တစ်ခုကကြတော့ကျွေးနဲ့ပတ်သက်တဲ့ကိစ္စတွေကိုကြည်စီဖို့အတွက်ကိုဒီနှစ်မှာအဘဝိဇ္ဇာတွေကတတ်မှတ်ပေးလိုက်တာကငွေပရိသာပင်လူနီးပြောရမယ်ဆိုရင်တော့ကျွေးကြည်စီတဲ့ငွေပရိသာပင်လူနီးကိုကျွန်တော်အနေနဲ့ဝေမျှချင်တာပါငွေပရိသာပင်ဆိုတာကတော့ကျွန်တော်တို့ဗုဒ္ဓဘာသာမြတ်စွာဘုရားရှင်နေနဲ့ကျွန်တော်တို့ဗုဒ္ဓဘာသာဝင်နေနဲ့တတ်မှတ်ထားတာကမြတ်စွာဘုရားရှင်ရဲ့တားတော်များဖြစ်တဲ့ယဟန်တန်ခါအကြောင်းတွေကိုတွားပြီးတော့ကျွန်တော်တို့ကငွေပရိသာပင်လူတာပစ္စည်းပရိသာပင်လူတာမြတ်စွာဘုရားရှင်ရဲ့တားတော်တွေအသုံးပြုစီဖို့အတွက်ပစ္စည်းမျိုးစုံနဲ့အတူလူတန်းတဲ့ကာလဒီဟာဒီရအဲ့ဒီမှာကျွန်တော်တို့ကငွေပရိသာပင်လူတယ်ဆိုရင်ကျွေးကြည်နိုင်တယ်လို့ကျွန်တော်ရဲ့အဘဝိဇ္ဇာတွေကတတ်မှတ်ပေးထားတာပါတနင်္လာသာသမီတွေရောနေစပြီးတော့တနင်္ဂနွေသာသမီအထိငွေပရိသာပင်လူတဲ့အခါမှာကြံရိုးနဲ့ငွေပရိသာပင်လှုပ်ဖို့လိုအပ်ပါတယ်ကြံရိုးငွေပရိသာပင်ကဘယ်လိုပြောချင်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကြံရိုးတစ်ချောင်းပေါ့နော်ကြံရိုးအချောင်းမှာတစ်ထောင်နန်း9ရွယ်ပြီးရင်900နန်းက4ရွယ်9000နန်း1ရွယ်1000နန်းတက်နိုင်တဲ့သူက1000နန်းထက်တကယ်လို့1000နန်းမတက်နိုင်ဘူးဆိုလို့ရှင်တော့100နန်း9ရွယ်ထက်ထည့်မယ်1000နန်းတက်နိုင်တဲ့သူက1000နန်း1ရွယ်ထက်ထည့်ရတယ်အဲ့ကြံရိုးမှာအဲ့ပတ်စံမျိုးအဆင်ပြေအောင်တီးကုန်းထားပါအချီဂျူလေးနဲ့ပဲဖြစ်ဖြစ်ဒုတ်လေးနဲ့ကြံရိုးကိုဝါထောက်ပြီးတော့ဝါဒံလေးနဲ့ပဲဖြစ်ဖြစ်အဓိကကြံရိုးအချောင်းလိုက်ကြံရိုးအချောင်းမှာကျွန်တော်အခုပြောတဲ့ငွေအမောက်တွေကိုပါနေရမယ်ပြီးလို့ရှိရင်ကျွန်တော်အခုဒီဗီဒီယိုဖိုင်မှာပါနေတဲ့ကျွေးကြည်ကာထာကို108ခေါက်ယူပါမယ်အဲ့ကြံရိုးကိုခြင်ပြီးတော့မြောက်အရက်ကိုမျက်နှာမူအဘဘိုးဘိုးအောင်ကိုမျက်လုံးထဲမှာအာယုံပြုပြီးတော့ကြံရိုးကိုခြင်ပြီးတော့ကျွန်တော်ပြောတဲ့ငွေအမောက်တွေကိုကြံရိုးမှာတက်ပြီးရင်ကျွေးကြည်ကာထာကို108ခေါက်ယူပြီးလို့ရှိရင်အဲ့ဒီကြံရိုးလိုက်ဖုန်ကြီးတပါးကိုလူပေးဖို့လိုအပ်ပါတယ်။တကယ်တော့ဆရာတော်ဖျားတွေဖုန်ကြီးတွေကိုကျွန်တော်တို့ကဝိတ္ထုငွေကတ်လို့မရဘူး။ဝိတ္ထုငွေပေးလို့မရဘူးလို့ကျွန်တော်တို့ကသတ်မှတ်ထားတာရှိတယ်။အဲ့တော့ကျွန်တော်တို့ကအဲ့ကြံရိုးကိုဖုန်ကြီးတပါးရဲ့လက်ထဲကိုပေါ့နော်အင့်ဆိုပြီးတော့သွားလူလိုက်တယ်ဆိုရင်တော့ဖုန်ကြီးတွေ့လည်းမကောင်းတလို့ဟိုကလေးကစားဆရာကြီးလည်းဖြစ်နေမှာပေါ့နော်။အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ဘဲနဲ့ဖျားចောင်းဆောင်ရဲ့အရှိနာလေးမှာကျွန်တော်တို့အဲဖုန်ကြီးပုံတော်လေးတစ်ပုံတော်ကိုဖျားရဲ့လက်ရဘက်မှာဖုန်ကြီးပုံတော်လေးတစ်ပုံတော်ထားထားလိုက်။ဥပမာရကန်းစင်တော်ဆရာတော်ဖျားကြီးပဲဖြစ်ဖြစ်
စာဆရာတော်ဖျားလေးပဲဖြစ်ဖြစ်ဝိပဿနာဆရာတော်ဖျားလေးပဲအစဉ်ပြေတဲ့ဆရာတော်ဖျားကြီးတစ်ပါးပုံမူထားပြီးအဲ့ဆရာတော်ဖျားကြီးအရှိမှာခုနပတ်စံထိုးထားတဲ့ကြံအိုးကိုပန်းအိုးကြံရိုးကိုပန်းအိုးလေးနဲ့ထည့်ပြီးတော့ထိုးထားပေးလိုက်ထိုးထားပြီးတစားမုံးလိုက်ပြီးကျော်လေးရနေကြရင်တော့မဖြစ်မနေအဲ့ကြံရိုးမှာထိုးထားတဲ့ပတ်စံတွေအကုန်လုံးကိုစွန့်ပြီးတော့ဆရာတော်ဖျားတစ်ပါးပါးကိုဝိထုငွေအနေနဲ့ပဲလူလူပစ္စည်းတွေအနေနဲ့ပဲဝယ်ပြီးတော့လူလူအဲ့ငွေတွေအကုန်လုံးထည့်လူပေးပါအခုကျွန်တော်ဗီဒီယိုဖိုင်ကိုတည်တဲ့နေ့ကတည်တဲ့အချိန်ကစပြီး24နာရီအတွင်းလုံးလို့ရတယ်တစားမုံးလိုက်ပြီးကျော်လေးရနေမှာပြန်စွန့်ရမယ်စွန့်တဲ့နေ့မှာကြံရိုးကအတက်ထွက်နေတယ်ဆိုတော့ကြံရိုးကိုဆက်လူထားတကယ်လို့ကြံရိုးကအတက်မထွက်ဘူးညှိုးချောက်သွားတယ်ဆိုရင်တော့စွန့်ပြစ်လို့ရပါပြီ။အခုကျွန်တော်ပြောတဲ့ဗီဒီယိုဖိုင်လေးကိုတစ်ခေါက်တည်းနားထောင်ရင်နားလည်မှာလုံးဝမဟုတ်ဘူး။ဒါကြောင့်နှစ်ခေါက်လောက်နားထောင်ပါ။ဒါဆိုလို့ရှိရင်ကြွေးကြည့်ပြီးကြံစီတိုင်းအောင်မြင်စေပြီးကြံတိုင်းအောင်ပြီးမြောက်စေပြီးတော့ကြွေးတွေကိုတကယ်ကြည့်စင်နိုင်ပါလေ။ဒါကြောင့်ကျွန်တော်ရဲ့ခုနှစ်ရသားသမီးတွေအခုကျွန်တော်လမ်းညွန်ပေးတဲ့ဝိဇ္ဇာနီးဖြင့်ဝိဇ္ဇာတွေလမ်းညွန်ပေးတော့နီးလမ်းဖြင့်ကြွေးကြည့်စေတဲ့ငွေပရိသတ်ပင်ကိုလူထမ်းစေချင်ပါလေ။ဖြစ်နိုင်လို့ရှိရင်အမြဲဆုံးလုပ်ကြပါ။ကြွေးရှိတဲ့လူတွေကြွေးငြိမ်းသွားပြီဆိုရင်အကုန်လုံးအေဂျင့်သွားမှာပါအကျန်စီတွေအောင်မြင်ကြပါစေ चित्त တော်ဓမ္မမိတ်ဆွေတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ